ဒီကနေ့ကျွန်တော်တို့ရဲ့ဒီကနေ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 ့ရဲ့ဒီကန
ပါပြီ။တတန်းကြာရှိစွာအမနီနိုင်ခဲ့တဲ့သမီးငယ်ခရယူပါမေရဲ့ဝါနစ်ဆရာသမီးကိုဖျော်ဖြော်ပြီးတော့မှပြပါတယ်။ဖြောဆောင်မင်းသမီးခိုင်းနေဝင်ကတော့ဖလီဆဲယုတ်တင်နဲ့အမေချီခဲ့တဲ့မင်းသမီးဖြစ်ပေမဲ့ပြင်းလဲရှိသူမပွားနေတော့တခြားစီပါပဲ။ဒီမှာဟာဆေးရနံပါတ်2ကိုကူညီတက်ပြီးခလေးကြီးဟာကိုတော့ဖစီတီထောင်ထားပြီးလာသမျှကလေးတွေနဲ့စုပ်ပစ်ခံရတဲ့ကလေးတွေကိုဒီမှာကိုယ်